Mizzima Pritamya Alome Minglawashing, Fevuila Sangaye, Mizzima News Hour, Mizzima Tren Season Gani Josuware, Jama Sanjema. A good thing said Bimet Trinigaro, American Soyaga and Ujigo, Tayawin Sassamu Pulo Lare Trin. Yang Libin Buddha Yon Pagwemu, Chikai Tanyaya to Senna Utega, Tong Ute Sonetri. Gula Lonto Ye Gansi Ye, Nyama Ye Songpia Chetri, Sigansi Lina Mushimishi, Lame Mash Ladrin, Tong Tametri. Dr. Clem Samsungo, a jam pet boma did the kutatu, the yaswere, drin a bawi, the tie yeji the rin in it, say wins up with the rinigo, then set be doma washing. American Soyaga and Ujigo, the yawin sasamu, bulo lavare, did the rin be songo, mashuijia, then set be my washing. Muta nino ye a soya and ujine, may patu epi, yet di domelu. American Nangan Zaye winsi tana, a yet da lon songi, democracy ne. လူခွင့်ရေးဆိုင်ရာလက်ထောက်နိုင်ငံသားရေးဝင်ကြီးမစ္စစ်အဇရာဇီယာကပြောကြားလိုက်ပါတယ်ဖေဖော်ဝါရီလ17ရက်နေ့ညနေပိုင်းကအမေရိကန်ပြည်ထောင်စုရှိမြို့တော်ဝါရှင်တန်DC စငါးလမ်းမှာအမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီနိုင်ငံသားရေးဌာနယုံကိုအခမ်းအနားနဲ့တရားဝင်စတင်ဖွင့်လှစ်ရမှာအမေရိကန်အစိုးရရဲ့ကိုယ်စားလှယ်ဖြင့်လက်ထောက်နိုင်ငံသားရေးဝင်ကြီးကတက်ရောက်ဖွင့်လှစ်ပေးခဲ့တာဖြစ
ရက်တွေကိုလက်မခံနိုင်ကြောင်းနဲ့ NUG ရဲ့မိဘအဖြစ်ဆက်လက်ရည်တည်သွားမယ်လို့ပြောဆိုခဲ့တာပါ NUG နဲ့ American အစိုးရလွှတ်တော်တို့ရဲ့ခိုင်မာတဲ့ဆက်ဆံရေးကောင်းတွေတည်ဆောက်နိုင်ဖို့ကောင်းမွန်တဲ့အလားအလာတွေရှိလာပြီလို့ NUG ဦးဆောင်သူတွေကလည်းပြောကြားခဲ့ပါတယ် NUG ရုံးခန်းတွေကိုလက်တလောမှာချက်တောင်ကိုရီးယားဂျပန်နော်ဝေးပြင်သစ်ဩစတြေးလျနဲ့ UK တို့မှာဖွင့်လှစ်ထားပြီးဖြစ်ပါတယ်NUG ကိုအစိုးရတရက်အဖြစ်နိုင်ငံတကာကအသိအမှတ်မပြုသေးပေမယ့် American ဥရောပနဲ့အနောက်အင်အားကြီးနိုင်ငံတွေရဲ့တရားဝင်ဆက်ဆံမှုတွေအသိအမှတ်ပြုမှုတွေကိုရလာတယ်လို့ NUG နိုင်ငံသားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်က NUG နိုင်ငံသားရေးရုံးဖွင့်ပွဲနဲ့အတူကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်တရားဝင်အစိုးရတရက်အဖြစ်တရားဝင်ဆက်ဆံမှုလုပ်ဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့တောင်းဆိုချက်ကို American အစိုးရဘက်ကလိုက်လျောမှုရှိလာတယ်လို့ဒေါ်စင်မအောင်ကပြောပါရယ်မြန်မာနိုင်ငံမှာ2022ခုနှစ်စစ်အာဏာသိမ်းပြီးနောက်ပိုင်းအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့စစ်ကောင်စီတို့ဟာနိုင်ငံတကာကအစိုးရတရားအဖြစ်အတိမတ်ပြုခံရရေးအတွက်တပ်တမန်နည်းရအပြိုင်ကျိုးပန်းခဲ့ကြတာပါအာဏာသိမ်းမှုနှစ်နှစ်ကျော်ကြာလာတဲ့အချိန်မှာရွေးကောက်ခံကိုယ်စားလှယ်တွေဦးဆောင်တဲ့ NUG ဟာနိုင်ငံတကာတန်တမာဆက်ဆံရေးမှာအသာစီးရလာပြီးတော့အင်အားကြီးအနောက်နိုင်ငံတွေရဲ့ပေါ်ပေါ်ထင်ထင်အားပေးမှုကိုရရှိလာတာဖြစ်ပါတယ်။ပဲခူးတိုင်းညောင်လေးပင်မြို့နယ်မှာရှိတဲ့ညောင်လေးပင်ဘူးသားရုံမှာဖေဖော်ဝါရီလ13ရက်နေ့နေ့လယ်12နာရီဝန်းကျင်ကဘုံပေါက်ကွဲမှုကြောင့်လူ12ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီး3ဦးသေဆုံးခဲ့ကြောင်းသိရပါဗျာ။နှစ်ဦးမှာအခင်းဖြစ်နေရာမှာသေဆုံးခဲ့တာဖြစ်ပြီးနောက်တဦးကတော့ဆေးရုံရောက်မှသေဆုံးသွားတာဖြစ်ကြောင်းရွှေရဲနယ်လူမှုကူညီရေးအသင်းကထုတ်ပြန်ထားပါတယ်။ကြံတန်ရာရရှိသူ9ဦးထဲကပြင်းထန်ဒဏ်ရာရရှိသူ3ဦးကိုပဲခူးဆေးရုံကိုလွှဲပြောင်းခဲ့ပြီး6ဦးမှာညောင်လေးပင်ပြည်သူဆေးရုံမှာအတွင်းလူနာဖြစ်ကုသမှုခံယူနေတယ်လို့ဆိုထားပါတယ်။ဖြစ်စဉ်ကြောင့်အမျိုးသမီး7ဦးအမျိုးသား4ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးအဲ့ဒီထဲကအမျိုးသမီး2ဦးနဲ့အမျိုးသား2ဦးတို့သေဆုံးသွားကြောင်းဖေဖော်ဝါရီလ14ရက်နေ့ထုတ်စစ်ကောင်စီဝါဒဖြန့်မီဒီယာတွေမှာဖော်ပြထားပါတယ်။ဘုံဖောက်ခွဲမှုနဲ့ပတ်သက်ပြီးဘယ်အဖွဲ့ကလှုပ်ဆောင်လဲဆိုတာကိုတော့မသိရသေးပါဘူးရှင်။ကုလလုံခြုံရေးကောင်စီရဲ့မြမရေးဆုံးဖြတ်ချက်တွေစစ်ကောင်စီလိုက်နာမှုရှိမရှိလာမယ့် match လတွင်သုံးသပ်မယ်လို့ဆိုပါတယ်။ဒီသတင်းအပြည့်စုံကိုမတ်ရွှေကြည်ကတင်ဆက်ပေးမှာပါရှင်။လုံခြုံရေးကောင်စီရဲ့မြမအရေးဆုံးဖြတ်ချက်တွေကိုစစ်ကောင်စီကလိုက်နာမှုရှိမရှိသုံးသပ်မဲ့ဆွေးနွေးပွဲတစ်ရက်ကိုကုလသမဂ္ဂမှလာမယ့် match လအတွင်းပြုလုပ်သွားဖို့ရှိတယ်လို့ကုလသမဂ္ဂဆိုင်ရာမြန်မာတမ်းမတ်ကြီးဦးကျော်မိုးထွန်းကပြောပါရယ်အမေရိကန်ပြည်ထောင်စု Washington DC မြို့မှာမနေ့ကပြုလုပ်ခဲ့တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG နိုင်ငံသားရေးဌာနရုံးခန့်ဖွင့်ပွဲအပြီးသတင်းစာရှင်းလင်းပွဲမှာအခုလိုပြောကြားခဲ့တာဖြစ်ပါတယ်မြမအရေးနဲ့ပတ်သက်ပြီးကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်နော်လင်းဟေဇာကလာမယ့် match လ15ရက်နေ့နောက်ဆုံးထားပြီးကုလသမဂ္ဂလုံခြုံရေးကောင်စီကိုအစီရင်ခံစာပေးပို့ရမှာဖြစ်ပြီးယင်းအစီရင်ခံစာအပေါ်
အများကြားနာနိုင်မဲ့တကားဖွင့်ဆွေးနွေးပွဲတရက်ဖြစ်အောင်လှုပ်ဆောင်နေတယ်လို့ဥကြုံမိုးထွန်းကပြောပါတယ်ဒီဆွေးနွေးပွဲဟာတကားပိတ်ဆွေးနွေးပွဲဖြစ်မလားအများကြားနာနိုင်မဲ့တကားဖွင့်ဆွေးနွေးပွဲဖြစ်မလားဆိုတာကိုတော့မသိသေးဘူးလို့ဥကြုံမိုးထွန်းကပြောပါတယ်လက်ရှိမှာမြန်မာအရေးနဲ့ပတ်သက်ပြီးကုလသမဂ္ဂလုံခြုံရေးကောင်စီကပြီးခဲ့တဲ့နှစ်ဒီဇင်ဘာလ22ရက်နေ့ကမြန်မာမှာအကြမ်
န်ကတင်သွင်းနေမြမအရေးဆုံးဖြတ်ချက်ဥပဒေမူကြမ်းကိုကုလသမဂ္ဂလုံခြုံရေးကောင်စီကမဲခွဲအတည်ပြုလိုက်တာဖြစ်ပါတယ်။ဒါပေမဲ့စစ်ကောင်စီဘက်ကလိုက်နာဆောင်ရွက်ခြင်းမရှိဘဲအကြမ်းဖက်မှုတွေဆက်ကျူးလွန်နေတယ်လို့မြမအရေးလှုပ်ရှားသူတွေကထောက်ပြနေကြပါတယ်။ရင်းဆုံးဖြတ်ချက်ကကုလလုံခြုံရေးကောင်စီအနေနဲ့နှစ်ပေါင်း80ကျော်အတွင်းမြမအရေးနဲ့ပတ်သက်ပြီးပထမဆုံးအကြိမ်ဖြစ်ဆုံးဖြတ်ချက်ချလိုက်တာဖြစ်ပြီးလုံခြုံရေးကောင်စီအဖွဲ့ဝင်15နိုင်ငံကမဲခွဲဆုံးဖြတ်ခဲ့ခြင်းဖြစ်ကမဲခွဲဆုံးဖြတ်ရာမှာတရုတ်ရုရှားနဲ့အိန္ဒိယ၃နိုင်ငံတို့ကမဲမပေးဘဲနေခဲ့ပေမဲ့လည်းကျန်အဖွဲ့ဝင်12နိုင်ငံကထောက်ခံမဲပေးခဲ့တာဖြစ်ပါတယ်။အဆိုပါကုလသမဂ္ဂလုံခြုံရေးကောင်စီရဲ့မြမအရေးမဲခွဲဆုံးဖြတ်ချက်အပေါ်စစ်ကောင်စီရဲ့နိုင်ငံသားရေးဝန်ကြီးဌာနကတော့မြမနိုင်ငံရဲ့အခြေအနေဟာနိုင်ငံတကာငြိမ်းချမ်းရေးနဲ့လုံခြုံရေးပေါ်ထိခိုက်တက်ရောက်မှုမရှိဘဲပြည်တွင်းရေးသာဖြစ်တယ်လို့ထုတ်ပြန်ချက်ထုတ်ပြန်ပြီးကန့်ကွက်ထားပါတယ်။လုံခြုံရေးကောင်စီအနေနဲ့မြမပြည်သူတွေရဲ့အတန်တွေကိုနားထောင်လိမ့်မယ်လို့ယုံကြည်ကြောင်းလည်းဥကြုံမှုထွန်းကပြောကြားခဲ့ပါတယ်။ကချင်နှစ်ချင်းခရီးရန်အဖွဲ့ချုပ် KBC ဥက္ကဋ္ဌဟောင်းဒေါက်တာကလမ်ဆမ်ဆွန်ကိုအကြမ်းဖက်ဥပဒေပုံမှန်50နှစ်ကကြီးနဲ့ဒီကနေ့ယုံချင်းမှာပုံမှန်တစ်ခုထပ်တိုးတရားစွဲလိုက်တယ်လို့ KBC အတိုင်းဝိုင်းစီကနေသိရပါတယ်။မြစ်ချနာမြို့ခြေဆိုင်မြောက်ပိုင်းတိုင်းစစ်ဌာနကဗိုလ်မှူးသူအောင်စောကနေတရလို့ပြုလုပ်ပြီးမတရားအတင်းအဥပရိပုံမှဆက်ခွန်တက်ပြင်းရာဇသက်ကြီးပုံမှ905ကကြီးနဲ့တရားဆွဲဆိုထားရကနေဒီကနေ့ရုံချိန်မှာဒေါက်တာကလမ်ဆန်ဆုံးကိုအမှုတက်တစ်ခုထပ်တိုးပြီးတရားဆွဲဆိုလိုက်တာပါဒီကနေ့ရုံချိန်မှာလည်းဒေါက်တာကလမ်ဆန်ဆုံးကိုနောက်ထပ်အကြမ်းဖက်ဥပရိပုံမှနဲ့ပါထပ်တိုးတရားဆွဲဆိုလိုက်တာဖြစ်တယ်လို့မိသားစုနဲ့နှိစက်တဲ့ဆရာကြီးရဲ့လုပ်ဖို့ကင်ဖက်တဲ့ဦးကအခုလိုပြောပြပါတယ်ဒီနေ့ထောင်တွင်းရုံချိန်မှာပဲအခုလိုအကြမ်းဖက်ဥပဒေပုံမှ50နှစ်ကကြီးနဲ့ဆရာကြီးကိုအမှုတစ်ခုပြန်တိုးလိုက်တာဟုတ်တယ်လို့ဆရာကြီးရဲ့လုပ်ဖော်ကိုင်ဖက်ကဆိုပါတယ်လက်ရှိချိန်မှာဒေါက်တာကလမ်ဆမ်ဆွန်ကိုဆွဲဆိုထားတဲ့စက်ခွန်တင်းနဲ့905ကကြီးအမှုတွေတေရလိုဘက်ကိုစစ်ဆေးပြီးချိန်မှာစစ်ကောင်စီဘက်ကနေအမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမရဒူဝါလက်ရှိလာတရားစာသားနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဒေါက်တာတူးခေါင်ပညာရေးဒုဝန်ကြီးဒေါ်ကြထွေပန်တို့နဲ့တွားရောက်တွေ့ဆုံနေဆိုပြီး၅စနစ်ကကြီးအမှုတစ်ခုထပ်တိုးဆွဲဆိုခဲ့တာပါအခုထပ်မံတိုးလိုက်တဲ့အကြမ်းဖက်ဥပဒေပုံမှန်၅စနစ်ကကြီးဟာထောင်နဲ့၃နှစ်ကနေ9နှစ်ထိချမှတ်လို့ရတဲ့ပုံမှန်တစ်ခုလည်းဖြစ်ပါတယ်ဒေါက်တာကလမ်ဆမ်ဆွန်ကို2022ခုနှစ်ဇန်နဝါရီလထဲမှာ KIO KI ဥက္ကဋ္ဌဘိုးချုပ်ကြီးအန်ဘလာနဲ့ဘိုးချုပ်ဂေါ်မိုရိုကိုတွားရောက်တွေ့ဆုံတဲ့ဆိုတဲ့အကြောင်းအရာနဲ့ပုံမှန်စက္ကန့်တစ်အာရှနိုင်ငံတွင်းကလူငယ်ဆွေးနွေးပွဲတစ်ခုမှာခရစ်တော်၌နိုင်ငံတော်ကိုတည်ထောင်ကြပါစို့ဆိုတဲ့ခေါင်းစဉ်နဲ့ဝေမျှတဲ့အချိန်မှာနိုင်ငံတော်ကိုအကြီးညိုပြက်စေတဲ့စက္ကလုံအသုံးနှုန်းတွေတွေ့ရတယ်ဆိုပြီးပုံမှန်905ကကြီးနဲ့ပုံမှန်နှစ်ခုနဲ့မူလကတရားဆွဲဆိုထားတာပါလာမယ့်ရုံချိန်ကိုတော့ဖေဖော်ဝါရီလ21ရက်နေ့ပြန်လည်ချိန်ဆလိုက်ပြီးဒေါက်တာကလမ်ဆမ်ဆွန်ဟာ2022ခုနှစ်ဒီဇင်ဘာလ5ရက်နေ့ကထိုင်းနိုင်ငံဘန်ကောက်မြို့ဘက်ကိုဆေးစစ်ဖို့လုပ်ဖို့ကင်ဘက်ဆရာနှစ်ဦးနဲ့သူတွားရောက်စင်မှာမန်လေးတရဦးအပီပီဆိုင်ရာလေးစိတ်မှာစစ်ကောင်စီရဲ့ဖမ်းဆီးထိန်းသိမ်းတာကိုခံလိုက်ရတာဖြစ်ပါတယ်ရှင်။ထိုင်းနိုင်ငံချင်းရိုင်မြို့ကတလက်ဖို့ချုပ်ဈေးထဲမှာစီဒီယမ်ကျောင်းဆရာနှစ်ဦးဖွင့်လှစ်ထားတဲ့မြမစာသင်ခန်းရှိပါတယ်။ရွှေပြောင်းမြန်မာတွေရဲ့ကလေးတွေကိုမြန်မာစကားနဲ့မြမယဉ်ကျေးမှုတွေကိုလေးစားတန်ဖိုးထားတတ်ဖို့ရည်ရွယ်ပြီးမြမယဉ်ကျေးမှုနဲ့ပညာဖွံ့ဖြိုးရေးစင်တာလို့ခေါ်တဲ့မြမစာသင်ခန်းကိုဖွင့်လှစ်ခဲ့တာလို့ဆိုပါတယ်။မြမစာကိုဒီနိုင်ငံမှာတင်ကြားခွင့်မရှိကြဘူးဗျ။အဲ့တော့ကျွန်တော်တို့လည်းဒီမှာရောက်နေတဲ့နေသားတစ်ခုမှာကျွန်တော်တို့လည်းဝါသနာပါတယ်။ကျွန်တော်တို့တင်နိုင်တဲ့အရာတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ကလေးတွေလည်းဟိုကိုယ်နိုင်ငံကိုယ်ဘာသာစကားတင်ကြခွင့်ရအောင်ပေါ့ဒီနေ့တစ်ချင်ချင်းကြရင်တို့ဒီမှာမှတစ်လုံးမနေဘူးဖြစ်တဲ့တကြောင်မလို့ဒီနေ့နေ့ကိုယ်နိုင်ငံကိုပြောင်းရင်တောင်မှတို့ဒီမှာတင်ထားတယ်ဆိုရင်တို့နဲ့ထိုက်တန်နဲ့ဘယ်လိုပြောမလဲတို့အကြီးချင်းနဲ့တို့ level နဲ့ကိုက်ညီတဲ့အတန်းတွေမှာဝင်ပြီးတော့တင်ကြခွင့်ရအောင်ကျွန်တော်ရည်ရွယ်ထားပါရင်ဗျအထူးသဖြင့်ဒီကကလေးတွေကမိဘတွေကအလိုလိုက်ထားတော့ကြတော့ပြောဆိုတွေကလည်းဟိုမြန်မာအပြောဆိုတွေမတက်ကြဘူးလေမြန်မာလို
လူသုံးတော့ကယဉ်ကျေးတယ်ဘလို့သုံးတော့ကရိုင်းနေဆိုတာသူတို့များသောအားဖြင့်သူတို့စရောက်ခါသာသူတို့ဘာမှကိုမသိကြတာတိတ်ပြီးတော့အဲ့ဒါတွေကအဓိကကျွန်တော်တို့ကြမယ်ထင်တယ်ကျွန်တော်တို့ယဉ်ကျေးမှုနဲ့ပတ်သက်လူကြီးတွေနဲ့ပတ်သက်ပြောတဲ့စိုးရဲခါပဲဖြစ်ဖြစ်သူတို့တကယ်ချင်းအချင်းချင်းပဲဖြစ်ဖြစ်ယဉ်ကျေးမှုကသူတို့ပြောတဲ့စကားအတုံးတုံးတွေဘာညာအစဒီနိုင်ငံမှာသူတို့ကတိတ်မသုံ
င်ကျေးမှုလည်းမပြောက်ပြစ်အောင်ကျွန်တော်တို့တတ်နိုင်တဲ့ဘက်ကနေပြီးတော့တတ်နိုင်အောင်စ조사ပြီးတင်ပေးနေပါတယ်ခင်အဲ့ဒီစာတင်ခန်းမှာသူငယ်တန်း KG တက်ရောက်နေတဲ့ကလေး12ယောက်နဲ့တဒန်းတက်နေတဲ့ကလေး15ယောက်ရှိပါတယ်မြန်မာစာလာတင်တဲ့ကလေးအများစုကကိုဗစ်မဖြစ်ခင်ထိုင်းနိုင်ငံကမိဘအဆွေမျိုးတွေစီအလဲလာရင်မပြန်ဖြစ်တော့တဲ့ကလေးတွေနဲ့ထိုင်းမှာပဲမွေးပြီးထိုင်းကျောင်းမှာတက်နေတဲ့ကလေးတွေဖြစ်ကြပါတယ်မြမရင်ကျေးမှုနဲ့ပညာဖွံ့ဖြိုးရေးစင်တာရဲ့စာတင်ချိန်ကိုထိုင်းကျောင်းစင်းချိန်ပြီးနောက်ည6နာရီကနေ7နာရီထိတင် जा ပေးနေတာဖြစ်ပြီးကလေးတယောက်ကိုထိုင်းငွေဘတ်800နဲ့တင် जा ပေးနေတာဖြစ်ပါတယ်ရှင်။အမေရိကန်တက္ကသိုလ်တစ်ခုအတွင်းပြစ်ခတ်မှုကြောင့်3ဦးသေဆုံးပြီး5ဦးဒဏ်ရာရတယ်လို့သိရပါတယ်။ဒီသတင်းကိုကိုနွေဦးမောင်ကတင်ဆက်ပေးမှာပါရှင်။Very saddened to report. February 23ရက်တနင်္လာနေ့က American Tech တို့တခုအတွင်ပြစ်ခတ်မှုမှာလူ3ဦးသေဆုံးက5ဦးဒဏ်ရာရရှိခဲ့ပြီးတနက်သမားထွက်ပြေးသွားကြောင်းဒေသဆိုင်ရာရဲတပ်ဖွဲ့ကဆိုပါတယ်။ Michigan ပြည်နယ် Tech တို့ကျောင်းဝင်းအတွင်တန်တရားရှိသူတနက်သမားကတနင်္လာနေ့ည7နာရီခန့်မှာပြစ်တက်ခဲ့ခြင်းဖြစ်ကြောင်း Tech တို့ရဲတပ်ဖွဲ့ရဲ့ယာယီလက်ထောက်အကြီးအကဲ Chris Rossman ကပြောကြားခဲ့ပါတယ်။အဲ့ဒီနောက်မှာတနက်သမားကအနည်းနာမှရှိတဲ့အဆောက်အဦတစ်ခုအတွင်းကိုဝင်ရောက်သွားခဲ့ပြီးနောက်ထပ်ပုံမပြင်းထန်တဲ့ပြစ်ခတ်မှုတွေဖြစ်ပွားခဲ့တယ်လို့ဆိုပါရစ်အတီးပြုတ်ထားတဲ့တေဆုံးသူ3ဦးရှိတယ်လို့မီရှိဂန်ပြည်နယ်တက်ဒိုရဲတပ်ဖွဲ့က Twitter မှာကြေညာချက်ထုတ်ပြန်ခဲ့ပါတယ်ဒဏ်ရာရရှိသူအချို့ကအသက်အန္တရာယ်ဆိုးရင်ရာကြောင်း Rossman ကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်ရဲတပ်ဖွဲ့ကအနီရောင်ဖက်နက်ဂျင်းဂျာကင်နဲ့ဘေ့စ်ဘောအုပ်ထုပ်တွေကိုဝစ်ဆင်ထားတဲ့တန်တရားရှိသူရဲ့ဓာတ်ပုံကိုထုတ်ပြန်ထားပါတယ်။ကြာသေးမီနှစ်များအတွင်းလက်နက်ကင်ဆောင်မှုတိုးမြင့်လာခဲ့တဲ့အမေရိကန်ပြည်ထောင်စုမှာကျယ်ပြန့်တဲ့လက်နက်ကင်အကြမ်းဖက်မှုလှိုင်းလုံးကြီးရဲ့တစ်စိတ်တစ်ပိုင်းအဖြစ်တက်တူနဲ့ကျောင်းတွေမှာပြစ်ခတ်မှုတွေကြောက်မက်ဖွယ်ရာမြင့်တက်လာခဲ့ပါတယ်။ကချင်ပြည်နယ်ဖားကတ်မြို့နယ်လုံခင်းကျေးရွာအုပ်စုကရင်မော်မှာရှိတဲ့နေမင်းကဘာလောက်ွက်မှာဖေဖော်ဝါရီလ12ရက်ည10နာရီကျော်ချိန်ခန့်ကလောက်ွက်ဟောင်းမြေစာပုံပြိုကျမှုကြောင့်ရေမစေးကြောက်ရှာဖွေသူ10ဦးထက်မနည်းပျောက်ဆုံးနေပြီးကုညီကယ်ဆယ်မှုတွေပြုလုပ်ရာရုပ်အလောင်း6လောင်းကိုရှာဖွေတွေ့ရှိထားတယ်လို့ကယ်ဆယ်ရေးနဲ့နှိဆက်သူတဦးကပြောပါရယ်12ရက်နေ့ညကမြေစာပုံရှော့ကျခဲ့တာလို့သိရတယ်မတည်သေးတဲ့ထိခိုက်သူတွေလည်းရှိတယ်ရှာတွေ့ထားတဲ့အလောင်းတွေကိုတော့ဖားကန့်ပြည်သူစေယုံကြီးကိုပို့ထားပြီးနောက်ပြီးပျောက်နေသေးတဲ့လူတွေလည်းရှိတယ်ပြောလို့ရှာတော့ရှာနေသေးတယ်လို့သူကပြောပါတယ်။အမြင့်ပေ300ခန့်ရှိတဲ့ဆွန့်ပစ်မြေစာပုံပြိုကျမှုကြောင့်အခုလိုထိခိုက်ရတာဖြစ်ပြီးဖေဖော်ဝါရီလ14ရက်ထိရှာဖွေမှုတွေပြုလုပ်နေဆဲဖြစ်တယ်လို့သိရပါတယ်။လက်ရှိချိန်ထိထိခိုက်ဒဏ်ရာရရှိသူ3ဦးကိုလည်းဖားကန့်ပြည်သူစေယုံကြီးမှစေကူတမှုပေးထားကြောင်းသိရပါတယ်ရှင်။ Mizzima News Hour Mizzima သတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။